brand မြန်မာကုမ္ပဏီတင်တဲ့ wifi ကူတော့အဲ့တော့ကျွန်တော်ဒီတင်ကန်းတော့မှာကြတော့မေးကိုလက်တွေပို့ကြည့်ကြမယ်ရှေ့မှာကျွန်တော်ဇက်မှာအကောင့်ဖန်တီးခဲ့တယ်ဆိုင်မှာဂျူရီမှာအကောင့်ဖန်တီးခဲ့တယ်အဲ့လိုပဲကျွန်တော်တို့ကအာထန်နာဘတ်မှာလည်းကျွန်တော်အကောင့်ဖန်တီးထားတယ်တန်နာဘတ်မှာအကောင့်3ခုအော်ဇက်မှာလည်းအကောင့်3ခုဖန်တီးထားတယ်တန်နာဘတ်မှာကျွန်တော်မေး3ခုပေါ့နော် wifi app local host ရယ် fiber app local host ရယ် and test app local host ရယ်ဆိုပြီး3ခုနော်မေးကောင်းတော့အဲ့တော့ကျွန်တော်လက်တွေ PH နဲ့ပို့ကြည့်မယ်ရှေ့ရတင်ကန်းကမေးဆွေကိုမလိုက်ခဲ့ဘူးကျွန်မလောက်ခဲ့ဘူးဒီဇက်မှာအကောင့်နေမဖန်တီးရဲ့လို့တန်တာဘတ်မှာလည်းအကောင့်နေမဖန်တီးခင်ဒီသင်္ကန်းလာလိုက်လို့မရအောင်အဲ့တော့စပြီးကျွန်တော်ကနံပါတ်1ကလာပြီးတော့ PHP အဖွင့်ပြီးရင်လာပြီးတော့ PHP အပိတ်ရေးရမယ်မေးတော့ကျွန်တော်လောလောဆယ် PHP ရဲ့ main function ကိုပဲခေါ်ပြီးတော့ဘယ်ကိုပို့မှာလဲပြီးရင်ဘာအကြောင်းအရာပို့မှာလဲကျွန်တော်ပြောခဲ့ပြီနော်ပြီးရင်ဘာ subject ပို့မှာလဲဟုတ် sorry ဘာ message ပို့မှာလဲဟုတ်ပြီနော်အသောကကျွန်တော် brochure ရဲ့သင်္ကန်းထဲမှာအာပါရမီတာ option နဲ့ပါရမီတာ3မဖြစ်မနေထည့်ရမယ့်ပါရမီတာ3ခု option နဲ့2ခုလို့ပြောခဲ့ခုကျွန်တော်မဖြစ်မနေထည့်ရမယ့်ပါရမီတာ4ခု option နဲ့1ခုပဲဖြစ်သွားပြီเนาะကျွန်တော်မှားပြီးပြောခဲ့လိုက်လို့ okay အဲ့တော့ကျွန်တော်ကဘယ်ပို့မှာလဲမှာဒီမှာလာပြီးတော့ wifi app local host ဆိုတဲ့ address ကိုပို့မယ်เนาะအဲ wifi local host ကဒီ address ပေါ့ဒီ address ပေါ့ login inbox ထဲမှာဘာ message မှမရှိဘူးဟုတ်ပြီလားပြီးရင်ကျွန်တော်ကဘာ subject ကိုပို့မှာလဲဒါကတော့အကြောင်းအရာကျွန်တော်က subject ဆိုပြီးတော့PHP meet test လို့ပဲကျွန်တော်ပြောလိုက်မယ် meet test ဆိုပြီးတော့ဒါ subject ပြီးရင်တကယ်ပို့မဲ့ message ပို့ခြင်းတဲ့ message ကဘာလဲအဲ့ဒါဒီမှာ message အတွက် .sign.sign.message message ကကြတော့ကျွန်တော်ကI am just testing detection to make sure my PHP mailing system is work don't take it serious အဲ့လိုပြောလိုက်မယ်နော် the un post committee don't take it serious serious okay what then အဲ့တော့ကျွန်တော်ကပို့မဲ့ message ရဲ့ subject ကိုရပြီအာဘာ subject ပို့မှာလဲ PHP mail tags ဘယ်ကိုပို့မှာလဲ wifi app local host ကိုပြီးတော့ဘာ message ကိုပို့မှာလဲဒီစာသားလေးကိုပို့မှာဟုတ်ပြီနော်အဲ့တော့ကျွန်တော်လက်တွေ့တွားပို့ကြည့်မယ်ပြဿနာတစ်ခုတက်နေလိမ့်မယ်ဒီ parameter 3ခုထဲနဲ့မရလို့အဲ့တော့ကျွန်တော် Firefox နဲ့တစ်ချက် run ချလိုက်မယ်ဒါဆိုရင်ကျွန်တော်က set me from ဆိုတဲ့ parameter ပျောက်နေတယ်လို့ပြောနေဟုတ်တယ်မလားအဲ့တော့ PHP IIM မှာ set me from ကို set လုပ်ရမယ်အဲ့ဒါကိုကျွန်တော်တို့ကမလုပ်ဘူးလုပ်เสียရမလို့ပဲဘာကြောင့်လဲဆိုတော့ကျွန်တော် phone header တစ်ခုထည့်လိုက်တာနဲ့အလုပ်ဖြစ်ပြီအဲ့အတွက်ကြောင့်ကျွန်တော်ဘာလုပ်မလဲတော့ header တစ်ခုတွားထည့်မယ် .sign.header header မှာပါ form from เนาะ from ဘယ်ရလဲဆိုတော့ကျွန်တော်ကစတက်တဲ့အနေနဲ့ myanmar php tutu.at ဆိုကြပါစို့ gmail.com လို့ပဲပြောလိုက်မယ်အလွယ်နော်အဲ့တော့အဲ့ကနေပို့တယ်ပေါ့ဗျာเนาะဒီပို့တဲ့ parameter မပါရင်ပြဿနာတက်လို့အဲ့တော့ message ရှင်းတော့မှ၎င်း header parameter ကိုလာထည့်ပေးလိုက်အဲ့တော့ကျွန်တော်ဘယ်ကိုပို့မှာလဲဒီကောင်ဘာ subject ပို့မှာလဲ php methods ဘယ် message လဲ hey message header ကတော့ဘယ်ကနေပို့မှာလဲဆိုတော့ myanmar php tutu@gmail.com ਆ နေအဲ့တော့ကျွန်တော် live firefox နဲ့နောက်ခေါက် run ကြည့်လိုက်မယ်အားလုံး okay ွားဘာမှမဖြစ်တော့ဘူးเนาะအဲ့ဒါဆိုကျွန်တော်ကဒီဘက်ကမေးဘောက်ဆိုတစ်ချက်ဖွင့်လိုက်လောလောဆယ်မေးဘောက်ထဲမှာဘာမှမရှိဘူး wifi ရဲ့မေးဘောက်ထဲမှာเนาะဒီမှာက wifi ကိုကျွန်တော်ကြည့်လိုက်ဆွဲချလိုက် inbox ကိုတစ်ချက်ကြည့်လောလောဆယ်ဘာမှမရှိဘူးဒါပေမဲ့ဒီမှာတော့ get max ကိုတစ်ချက်နှိပ်လိုက်တာ ਨੇ မြင်တယ်မလား message ဝင်လာတယ်လို့ပြရအောင်ပါเนาะအဲ့တော့မေး test ကိုတစ်ချက်ကြည့်လိုက် I'm just testing to make sure my php mail system is work ဆိုပြီးပြနေလိမ့်မယ်အဲ့လိုပဲ subject မှာ message ကိုတစ်ချက်ကြည့်လိုက်ဒီမှာ subject မှာ php mail test တဲ့ဘယ်ကနေပို့ရလဲဆိုတော့ကျွန်တော် mm php tutu@gmail.com အနေနဲ့ပို့ရတယ်เนาะအဲ့တော့ကျွန်တော်က PHP mailing ကိုဆက်လို့အောင်မြင်သွားပြီပေါ့ဟုတ်ပြီနော်အောင်မြင်သွားပြီဆိုတော့ကျွန်တော်တို့ကအခုဘလောက်အချိန်ရှိသွားလဲ3မိနစ်ဆိုတော့ဆက်လုပ်လို့ရတယ်အိုကေဒါဆိုကျွန်တော်ဒီ mailing ကိုပြန်ဖြတ်လိုက်မယ်ပြန်ဖတ်ပြီးတော့ကျွန်တော်ကတစ်ယောက်မဟုတ်ဘဲနဲ့နှစ်ယောက်ကိုပို့ကြည့်မယ် wifi ရော viber ရောနှစ်ယောက်လုံးကိုလမ်းပို့မယ်အဲ့တော့နှစ်ယောက်လုံးလမ်းပို့မယ်ဆိုတော့ကျွန်တော်ဘာလုပ်လို့ရလဲဒီမှာလာပြီးတော့2မှာကျွန်တော်နှစ်ယောက်ထည့်ရမှာပေါ့ wifi ကောပြီးတော့ comma can viber ရောဆိုတော့ pip ရ viber app local host ဆိုတဲ့အကောင့်ပေါ့ပါ locanhost local host ဆိုတဲ့အကောင့်ပေါ့ပါเนาะအဲဒီနှစ်ခုလုံးကိုပို့မယ်ဆိုရင်ကျွန်တော် firefox မှာတစ်ချက် run ချလိုက် run ချလိုက်အားလုံးအောင်သွားပြီ thunderbird မှာလာပြီးတော့ပြန်စစ်ဆေးကြည့်မယ် wifi inbox ကိုသွား get max လို့လမ်းယူဒါဆိုရင်ကျွန်တော်က wifi inbox မှာ message ရလာမယ်မရသေးဘူးလို့ပဲ viber inbox မှာလည်း get max လို့လမ်းယူ viber မှာတော့ရလာပြီwifi မှာလည်းနောက်ခေါက် get message လို့ယူ wifi မှာလည်းရလာပြီနော်ခဏလေးတော့စောင့်ရတယ်သူကနော်အဲတော့ wifi မှာရောက်လာတာကြည်လိုက်ရင်လည်းဒီ message ပဲ message မှာအပေါ်ဟိုဟာကြည်လိုက်ရင် subject နေရာမှာကြည်လိုက် php methods လို့ပြရတယ်အဲ့လိုပဲ viber မှာလည်းရောက်သွားကြည်လိုက် viber မှာလည်း php methods တဲ့နော်အခုကျွန်တော်နှစ်ခုလုံးကိုတစ်ချက်ပြန်ဖြတ်လိုက်တော့မယ်ပြန်ဖြတ်လိုက်မယ်ဆိုတော့ကျွန်တော်က
နောက်ထပ်တစ်မျိုးထပ်ပို့ပြဖို့ဒါဆို3ယောက်လုံးကိုပို့ရင်ရောရရကျွန်တော်အလွယ်တကူပဲ Wi-Fi ရော Viber ရော Tester ရောဒီ3ယောက်လုံးကိုကျွန်တော်ပို့မယ်လောဆယ် Tester ကဘယ်သူမှမပို့ထားဘူးဒီက Camera စိနှိမ့်လဲအလုံးမဖြစ်ဘူးမိတ်ဆွေတို့စောင့်မယ်နော်အဲ့တော့အားလုံးပို့ရနေကျွန်တော်တစ်ချက်ပြရမယ်။၃အားလုံးဆိုကျွန်တော် array တစ်ခုလေးထည့်လိုက်ပါဘော။ array ကိုဒီ array ထည့်တာလဲမိတ်ဆွေတို့ကျွန်တော်သင်ခဲ့ပြီးပါပြီ။ array ကို push လုပ်တာတော့ array တွေကနေကျွန်တော် split လုပ်တာတော့ split မဟုတ် explode လုပ်တာတော့နော်။တခြားပါတယ်ရတဲ့နေရောတယ်။အဲ့တော့ array ကဆို short array ပုံစံလေးတည်ဆောက်လိုက်မယ်။ပထမပို့မဲ့အကောင့်က wifi app local host ဒုတိယပို့မဲ့အကောင့်က viber app local host တတိယပို့မဲ့အကောင့်ကနောက်တစ်ခုကနောက်ဆုံးတစ်ခုက tester တယ်။tester at local host na sorry dst ya tester at lonchost local host အဲ့တော့ဒီအောက်သုံးခုကျွန်တော်ပို့မယ်အဲ့တော့ကျွန်တော်ဒီအောက်ကျွန်တော်မိတ်ဆွေတို့သိရမလားဥပမာကျွန်တော်ပြောပြမယ်မှာ dot size data ဆိုပြီးတော့ကျွန်တော် implode လုပ်လို့ရတယ် explode လုပ်ရင်ကခွဲထုတ်တာ implode ကကျတော့ပြန်စုပြတာ array ရဲ့တန်ဖိုးဘာနဲ့စုမှာလဲဆိုတော့ကျွန်တော်က array တွေအားလုံး comma နဲ့စုမယ်တင်ပြီးပါပါရေကျွန်တော်မိတ်ဆွေတို့နော်အဲ့လက်တွေ့မိတ်ဆွေတို့တစ်ခုတော့တစ်ချက်တော့ကျွန်တော်ပြလာအောင်မနောက်ဘုသူဘာဖြစ်လို့ဖြစ်သွားမှာမသိပါဘူးဆိုလို့မှာကျွန်တော်တစ်ချက်ပြန် run လိုက်တဲ့အခါကျရင် implode လုပ်ပြီးတော့ wifi color as local host comma viber color as local host comma tester color as sorry tester at local host ဆိုပြီးတော့ပြနိုင်လိမ့်မယ်โอเคအဲ့တော့အားလုံးအောင်လဲဆိုတော့ကျွန်တော်လက်တွေ့စမ်းကြည့်ကြမယ်လက်တွေ့စမ်းကြည့်မယ်ဆိုတော့ဟဲ့ဒီ implode လုပ်လို့ရလာတဲ့ data တွေကိုမှကျွန်တော်ပို့မယ်ဘာလို့ပြောလိုက်အောင်လဲမလဲကျွန်တော်ပို့မယ် to array လို့ပြောလိုက်အောင်မယ်အဲ့တော့မှလာပြီးကျွန်တော်တစ်ချက် comment ကိုဖြတ်ထားမယ်ဒီ to array ကိုဒီမှာလာထည့်ထားလိုက် implode ကိုလာထည့်ထားလိုက်ဟုတ်ပြီနော်အဲ့တော့ basically array တွေရတန်ဖိုးအားလုံးကိုတစ်ခုစီပြန်ခွဲထုတ်မယ်ပြီးရင်အားလုံးကို comma ခံပြီး join ပေးလိမ့်မယ်အဲ့တန်ဖိုးကိုမှကျွန်တော်ပို့မယ်လို့ပြောလိုက်အခုကျွန်တော်လာပြီးတော့ဆန်ကိုတစ်ချက်နှိပ်ချလိုက်မယ် sorry firefox button ကိုတစ်ချက်နှိပ်ရင်တူလိုလိုဆန်သွားလိမ့်မယ်ဆန်ပြီးတဲ့အခါကျတော့ wifi inbound ထဲမှာလာပြီး get message လို့ယူမယ်မရသေးဘူးခဏဆောင်ရတဲ့ထင်တယ် bye bye inbound ထဲကလည်း get message လို့ယူမယ်မရသေးဘူးဒီမှာလည်းကျွန်တော် get message လို့ယူမယ် okay tester မှာဆရလာပြီနည်းနည်းလေးဆောင်ရတာနော်တုံးခုပို့တော့ပြီးတော့ viber မှာလည်းကျွန်တော် get message လမ်းယူရင်ရလာပြီအဲ့လို wifi မှာလည်း get message လမ်းယူရင်ရလာပြီကြီးလိုက်ရင်မှလာပြီးတော့ plain text နဲ့လမ်းပို့ထားတွေ့လိမ့်မယ်ပြီးရင်ကျွန်တော်ကအဲ့ဒီမှာလာပြီဒူရဲ့ inbound stream မှာကြည့်ကြည့်ရင်လေဒီမှာ live plain text ဒူရဲ့ inbound ဟုတ်ပါဘိုင်ဘိုင် inbound နော် tester ရဲ့ inbound ထဲမှာကြည့်ရင်လေဒီမှာ live plain text ပို့ထားတယ်အဲ့တော့ကျွန်တော်ကဒီတင်ကန်းကမှာ message တွေ plain text message တွေကိုလူ၃ယောက်ကိုပို့ခဲ့တယ်ပေါ့နောက်တင်ကန်းကကြာရင်ကျွန်တော်တို့က html font နဲ့ design လာတဲ့ max တွေလေးလမ်းပို့မယ်ဒါကြီးက plain text ကမှလာအောင်ကျွန်တော်တို့ရဲ့ html font လေးနဲ့ html data လေးတွေနဲ့ပေါ့အလှလေးတွေစင်ပြီး table လေးတွေတန်ဖတ်ပြီးပို့ရနေယူနောက်တင်ကန်းကကျွန်တော်သင်ပြမယ်အဲ့ဒါပြီးတော့ပြီးသွားရင်ကျွန်တော်နောက်ထပ်တင်ကန်းကကြာကျွန်တော်က online ဆာပေါ်မှာ diet ဆန်းတော့မယ် live ဆာပေါ်မှာเนาะကျေးဇူးများတဲ့ဒီမှာ wifi ကိုလာပါ sunday.org ပါ